ซียนบริดเจนั่งเงี้ยเจ้าเต็นท์นั้นให้การอยู่มาวัยยุคเนี่ยส่วนใหญ่ดีเดบตัวใกล้ป่าวเอคุณแม่มาไม่สบายไม่กล้าการรอดนั่งเงี้ยเจ้าเต็นท์นั้นให้การเดี๋ยวมาเปียร์อะไรสิ่งนึงเนี่ยกางส่งตัวไทยเนี่ยคุณภาพที่เปลี่ยนไปอย่างนึงเนี่ยการดีสิบไปมิสูบิชิอัตริชไปใช่ไหม Drive Magazine อันนี้เปียร์ First Value Car Award 2018ก็เลยยาชิทายการไปไอ้เจ้าจังตัวกางส่งตัวชีตุยาบาริชิมเลสราโกะคุณสัตว์สูบุเลยมิสูบิชิโชว์รูมอย่างนี้ป่าวบริดเจก้าวจะชัดเจนโชว์รูมอันนี้จุดสุดท้ายโอเคมิงลาบะนี่มาดีแอดเรสจังที่เจนรู้ปะโอเคแอดเรสมาสโลชิมอนะฉันว่ามิวสันน่ะมิวลาเลยอะโอเคใช่ฉันว่าอินสตอลก่อนเนาะอันนี้ยามากุนาจีเกะอันนี้โอเคนะจ๊ะอินสตอลได้สโลชิมเนาะฉันว่าโปรโมชั่นสิ289ตัวเองเนี่ยยามไปก่อนเนาะฉันว่าดีอพิวมาสโลชิมเนาะฉันว่าสปอร์ตแพ็กเกจปุ่มเนี่ยโหต้มมีได้เลยก่อนเนาะฉันว่าสปอร์ตแพ็กเกจมาบาริกว่าว่าไม่เลยสโลชิมฉันว่าปั๊บๆเลยสเกตดิบาวามั้ยแล้วดูว่าทีวีเนี่ยแพ็กเกจมาบาวามั้ยจ๊ะအကောင့်ဆိုလို့ရှိရင်တော့ကျွန်တော်289ဒိန်ကိုမှာ plus 15ဒိန်ထပ်ပေါင်းရမှာဗျ။အော်ဒီ sport ပုံစံစင်ပေးရမှာဆို15ဒိန်ထပ်ပေးရမှာ။15ဒိန်ထပ်ပေါင်းရမှာဟုတ်ကဲ့ရှင်။သူ့ရဲ့ဒီ engine တို့ performance တို့ကြတော့အင်ဂျင်ဘိုင်းအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကောင် 1.2 ပေါ့နော် engine power ပေါ့နော် 1.2 ရှိမယ်။အာပြီးွားလို့ရှိရင်ကျွန်တော်စီစားနှုန်းအနေနဲ့ဆိုလို့ရှိရင် 1 liter ကို 21 km ရတယ်ဗျ။ဟုတ်ပြီးရင်ဒီကောင်ကတော့ကျွန်တော်တို့ drive ကပေးထားရပေါ့နော် best value car ပေါ့နော်ไอ้เหี้ยเอาเลยฉันสู้ก็เลยย่าชิได้เลยป่ะด้านนี้เนี่ยหอโอเคเออเราสู้ย่าได้อาจารย์สิทธิ์ဝင်ซะลูกโบเบสเวลูก็สู้ย่าได้สรุปสีซ้าตะตาลูกตะๆไปล่ะนอกบ่ายชิออกมั้ยหอฉันปกติဆိုလို့ရှိရင်တော့สีซ้าน้องอ่ะแหละอธิกะเนี่ยมาปาဝင်นะบ่เนาะฉันเอนจิ้นบาวอ่ะดิกาว 1.2 ตรงมีดาดีไซน์บายอันนี้เนี่ยဆိုလို့ရှိရင်เนี่ยเราอาชีพโบเนาะปုံซันโบเลยเราโหนิเกลดันนี่เนี่ยตรงมีดาด้วยจังปูบี้เลยหล่าว่าเลยบ่เนาะจั่วว่าเลยเนาะเราบีฟอกแลนด์นี่บาไปဆိုเลยတော့နီကယ်တန်းနဲ့သွားပြီးပြန်ပြေးတာရယ်ပေါ့နော်အဲ့ဒါလေးလည်းပါတယ်ဗျဟုတ်စီစားနှုန်းအနေနဲ့ဆိုရင်တော့1 liter ကို21 km လောက်ရတယ်ဗျဟုတ်အဲ့ဒါခုနကအခုပြောပုံရဆိုရုံအားလည်းကောင်းတယ်ဆိုတော့ speed တွေပါကြီးလည်းနိုင်တာပေါ့ဟုတ်နိုင်တယ်ဗျ 1.2 ဆိုနိုင်ပါတယ်ဟုတ် 1.2 ဆိုပေမဲ့အာ output အနေနဲ့ကတော့ 1.3 1.4 1.5 လောက်အထိကိုတော့ output သွားတယ်ဗျ 1.2 ဆိုပေမဲ့လည်းဟုတ်ဟုတ်ကဲ့ပါ okay အဲ့ဆို design ဘိုင်းကဒီအရှိဘိုင်းပဲလာအရှိဘိုင်းပေါ့နော် share တွေလောက်ရမယ်ပြီးရင်ကျွန်တော်တို့ဒီဟို chrome နေဖြစ်သွားမယ်ဟုတ်ကဲ့ရှင်ကျွန်တော်တို့အဲ့ဒါလေးပေါ့နော်အဓိကတော့ဟုတ်ပြီးရင်ကျွန်တော်စီစားနှုန်းတက်တာရယ်ပြီးရင်ကျွန်တော် jewel ကန့်ချက်သုံးတာလေးတွေရယ်အဲ့ဒါလေးကြောင့်လည်းကျွန်တော် best value ရတာပါဗျာဟုတ်ကဲ့ပါဆိုတော့ဒီ sport type မှာကခုနပြောတာက back camera ပို့သွားတာနော်တွင်းကမှာ TV ရယ် back camera ပို့ရမှာဗျာဟုတ်ပါတယ်အတွင်းငန်းနေဘာကြီးကြတော့โอ้บาริอะทวินแกนเนี่ยไฮเนี่ยกว่าดีเลยโอเคอ้าวเดี๋ยวฉันจะไลค์โอเคชิโอ้ my god ကျွန်တော်ကားအတွင်းကန်းနေနေဆိုလို့ရှင်ပေါ့ကျွန်တော်ကားအတွင်းကန်းမှာဆိုရင်လည်းတော်တော်ခြေတယ်ပေါ့နော်ထိုင်ရတာလေမိသားစုတွေနဲ့ဟိုမိသားစုလူတွေများတယ်လူတွေအတွက်လည်းအဆင်ပြေတယ်ဟုတ်ကဲ့အဲနောက်ခန်းခြေပါတယ်ပြီးတော့ရင်နောက်တစ်ခုက3ယောက်ထိုင်ရတယ်နော်4ယောက်လောက်ရတယ်ဗျ4ယောက်လောက်ရဟုတ်ပြီးတော့အရင်ကြီးလေးလေးကိုချက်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 ဒီဒီဖြစ်မနေဘူးပေါ့နော်ဟုတ်ကဲ့ပြီးနောက်တစ်ခုကကျွန်တော်အနေနဲ့အား CRM မှာဆိုလို့ရှင် Volume Control ပါပါမယ်ပြီး Hand Free Bluetooth ပါပါမယ်ပေါ့နော်2019 model ပေါ့နော်နောက်ပိုင်းနေမှာဆိုလို့ရှင်ကျွန်တော် CRM ပုံစံပြောင်းလဲသွားတယ်ဗျဟုတ်ကဲ့ memory နဲ့မတူတော့ဘူးပေါ့เนาะอ๋อ steering design กว่าล่ะกูဒါလေးတော့เนเนလေးပို့ပြီးတော့ design ပို့လာပါတယ်ပေါ့เนาะဟုတ်ကဲ့ပါပြီးနောက်တစ်ခုကကျွန်တော် aircon နေနဲ့ဆိုရင်ကျွန်တော် digital ဖြစ်သွားတယ်ဗျ digital သုံးထားတယ်ပေါ့เนาะပြီးရင်ကျွန်တော် bluetooth tv နဲ့ bluetooth ချိတ်လို့ရမှာပေါ့เนาะဒီကောင်ကြရတော့ကျွန်တော် 4.8 meter 10 in radiance ပါသွားတဲ့အတွက်ကြောင့်ကိုသူကအမဟိုကျင်းတဲ့နေရာတော့ခါးလေးချိုးလို့ဝင်တယ်အဲ့လိုလေးပေါ့အဲ့လိုလေးရမှာကျွန်တော်အားလုံးနေရအမကရှည်တယ်လေနော်အဲ့ဆိုဒါပေမဲ့ကျွန်တော်တို့ဟာ 4.8 မီတာဖြစ်သွားတဲ့အတွက်ကြောင့်ချိုးရတာတွေပါလေကိုယ်ရတယ်အဆင်ပြေတယ်ဒါပါကင်ထိုးရတာလည်းလွယ်ကူသွားတယ်ပေါ့နော်အဲ့လေးလေဟုတ်ကဲ့ဖြစ်သွားတယ်ဒါဆိုဒီ sound system ကြတော့အနောက်မှာ sound system နေနဲ့တော့ကျွန်တော်တို့ speaker ကတော့၄လုံးပေါ့နော်၄လုံး၈နှလုံးနောက်နှလုံးပါမယ်အဲ့လေးတော့ပါတယ်ဗျဟုတ်ဒီအတွင်းကန်းကတော့သူကတော့ plastic တွေပဲเนาะဟုတ်ပါတယ်ဟုတ်ဟုတ်ပါတယ် plastic နဲ့ပဲကျွန်တော်ဟုတ်ကဲ့ဟို metal ring ပေါ့เนาะအဲ့ဒီကနေလည်းသုံးမိတာလေ
ดีใจกว่ามาเปียร์ฮาลีเลยเปียร์บังตัวโดรสองเลยเปียร์ใจกว่ามาดีอะไรสุดไปเลยที่เขาเนี่ยจะเราจะเราแลนโชว์อะไรไปมาต้องอยู่ในหาวเนาะจะเราอุมาตัวนี้เนี่ยอุมาแลนยีสุนีราลูกบาลูกจะเราแลนโชว์อะไรเนาะอะไรไม่เพียงต้องอยู่ไปเลยยามเองปีจะเราอีกมุมป่าวไหมอีกมุมอะไรโซลูชันเนาะจะเราว่าบ่เนาะอาบีเอ็นจะทำเนี่ยนัดทำชาเลมาเวต้องอยู่ไหมโซลูชันอีกมุมอะต้องอยู่เลยยามเนาะอีกมุมเนี่ยจะทำเนี่ยนัดทำยามนัดทำจะว่าเนาะอีกมุมป่าวไหมจ้ะอะไรไม่เลยเราดีกว่าแต่เมื่อถ้าเรามาเฮสอันนี้เนี่ยเราที่อาชิสักกูเราจะน่ารู้สิโอโอจะน่ารู้ว่าเราเป็นแมซิมาเลือกดีละที่อาชิสักกูเราที่เนี่ยต้องมีอะไรวะเนาะโอ้ยงว่าสวยว่าอะไรนะโอเคสปีชเอาเซชิสเราที่ใหญ่ใหญ่เนาะอะไรอีกมุมหนึ่งใหญ่อีกมุมหนึ่งที่มีนะโอเคอาการจังเราตลอดเลยส่งมาโอเคว่าแค่ยังยังน่ะดีกว่าเวียมไม่ส่วนยังไปเช่าจังเวียมเลยกูbrand new 1.2 တွေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဓိကအားသာချက်ကတော့စီစားနှုန်းတက်တာတဲ့အချက်ကတော့ကျွန်တော်တို့ရဲ့အားသာချက်ဖြစ်သွားတယ်ပေါ့နော်။ဟုတ်လို့ဆိုကျွန်တော်ရန်ကုန်မြို့ထဲမှာသုံးမယ်ဆိုရင်လည်းအခုချိန်မှာဆိုလမ်းနည်းနည်းချက်တာကြီးပါရှိတယ်။တော်တော်ချက်တာ။လမ်းချက်တဲ့ချိန်ရလို့ရှိရင်ကျွန်တော်တို့ကစီစားနှုန်းကလည်းတက်တာရတဲ့အကြောင်းမှကျွန်တော်မြို့ထဲမှာပဲ3-3 highway လမ်းမှာပဲ3-3စီစားနှုန်းတက်တာရတဲ့အကြောင်းအသုံးပြုလို့အဆင်ပြေတယ်ပေါ့နော်။ကျွန်တော်အဲ့အချက်လေးကိုပဲအဓိကထားပြောခြင်းနဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ပါပြီအဲဆိုရင်သူရဲ့ 1.2 နဲ့စီစားနှုန်းတက်တာရဲ့ဆိုရဲချက်ကိုအဲဆိုစမ်းမောင်းကြည့်မယ်လေနော်ဟုတ်ကဲ့ကျေးဇူးပါပဲကျေးဇူးပါခင်ဗျာไปเลยจ้ะบีสามารถมาเราไหมเชฟโอเคทีนี้มาเราเอียวินเนี่ยมาเมาส์นี่ด้วยจ้ะสปีดดอกอันตรายไม่เต็มท่าอูตะการมาวนๆชิ้นอ่ะรอตู้เยอเจอวนบ่เนาะอเม็ดนี่บาริอ่ะเจอลูกคันซ้ายอ่ะเสียได้อีนี่เนี่ยบ่นอกคงဆိုလို့ရှင်เนี่ยเนเน่เปี้ยนๆนี่เนี่ยลู3หยก4หยกแล้วที่กางๆสีลูกยายแอทริชอีนี่เนี่ยม้าว่าอ่ะอะคือสเตียริงกะซ่าอ่ะเลยตัวอ่ะซี้ๆปั่นๆเลยบ่เนาะยังพอชุบๆขึ้นไม่ได้อูแต่แม้ก็တော့ตลอดเลยป๊อปๆป๊าๆเนี่ยโหม้าเองม้าตลอดป่ะตู้เยปုံซันอ่ะแหละดิสโลนไทกุมาเนเน่คัดชิชิดิบ่ไอ้อณีทาก็อะละยาปูชิเอะอนันอ่ะจ้ะรอเนเน่ลีรอปုံแมทัดๆเนเน่ลีจิ้นเน่สร้อตะกาอช่างอปุฤบายตรอตรอปูพี่รอตะกาติติลีผิดอ่ะบ่เนาะคู่ดิมิซูบิชิแอทรัชโกเว่มั้ยဆိုလို့ရှင်ဘောเนาะဘယ်လိုဘယ်လောက်နေပြီးတော့ဝယ်လို့ရမှာလဲကိုကျွန်တော်တို့289သိန်းဘောเนาะဟုတ်ကဲ့တကယ်လို့အမကက်ရှောင်းဝယ်မယ်ဆိုလို့ရှင်เนาะ289သိန်းပြင်ဟိုမှာဒီကျွန်တော်တို့ဟာဘောအင်ကမ်တက်ဘောဟုတ်ကဲ့ကျွန်တော်29သိန်းဘောဟုတ်ကဲ့ထပ်ပေါင်းပြရမယ်ဘောเนาะရရင်ဟိုရန်လိုင်းဆင်းတော့မရဘူးနေပေးရဟုတ်ဟုတ်ကဲ့ပါဒါဆို installment ကြတော့ကောပေးဖန်နေနဲ့ချိန်ထားတယ်ဆိုတော့ကျွန်တော်တို့ MCB ရှိမယ် AR ရှိမယ်ရိုးမရှိမယ်CB ban ရှိမှာဗျာကျွန်တော် ban လေးခုချိန်ရတယ်ဗောနော်ဟုတ်ကဲ့ပါMCB ban ကတော့ 20% ကို 5 year ရတယ်ဗျာဟုတ်ရိုးမဆိုရင်တော့ 30% ကို 4 year ရမှာဗျာဟုတ်ကဲ့ AR ကလည်း 30% ကို 4 year ရမှာဗျာဟုတ်ကဲ့ CB ကတော့ 30% ကို 3 year ရမှာဟုတ်ကဲ့ဒါဆိုဝယ်တဲ့ခါကျရင်အခုတို့အနေနဲ့ after sale service တွေနောက်ကြာ randy ဘိုင်းတွေရောဘယ်လိုရှိပြီဟုတ်ကျွန်တော် randy တော့ရှိရဗျာ randy ဆိုရင်တော့3နဲ့3မဟုတ်ကီလိုတစ်သိန်းဗောနော်ကျွန်တော် randy ပေးထားတယ်အဓိကတော့ကျွန်တော် engine ရဲ့ gear box ရဲ့အဓိက brand ထားပေးတယ်။ဘာလို့လဲဆိုတော့ engine နဲ့ gear box ကကားထဲမှာဈေးအကြီးဆုံးပဲဖြစ်တဲ့အများဆုံးဖြစ်တဲ့အတွက်ကြောင့် user for ကြောင့်တော့မဟုတ်ဘဲနဲ့ manufacturer error ကြောင့်ဆိုရင်တော့ကျွန်တော်တို့ပြင်လို့ရရင်ပြင်ပေးမယ်။ပြင်လို့မရဘူးဆိုကျွန်တော်တို့အလုံးလိုက်ပြန်ချိန်တယ်ဆိုတော့ဒီရန်ကုန်မြို့ရဲ့ကားကြက်ကြက်လူကြက်ကြက်လမ်းချင်းချင်းနေတဲ့မောင်းရတာနဲ့ဆိုရင်တော့ဒီကားကတော်တော်လေးအဆင်ပြေမဲ့တော့ရှိပါတယ်။အဲပြီးတော့အခုသူ့ရဲ့ဒီ steering မှာဆိုလို့ရှိရင်လည်း voice control cloud တွေပြီးတော့အခု model မြင့်တဲ့ကားတွေမှာပါတဲ့အဲ bluetooth system တွေအတန်အတိုး short တွေဖုံးချတဲ့ cloud တွေဒါတွေလည်းပါပါတယ်။ So steering မှာကောအခုကားမှာလည်း original ပေါ့ voice control system လည်းပါတယ်။အဲစကားနဲ့ပြောပြီးတော့တခြင်းဖွင့်တာတွေဖုံပြောတာ ਈ ဖုံချတာ ਈ ဒါ ਈ လေးလုပ်လို့ရတယ်။
น่าเสียต้องเจอเราในแบบเมาลุยใหญ่ป่ะเนาะแล้วตอนนี้ไปส่วนเองเลยยังอยู่กับมะคงเมาตัวนี้ตัวเส้นพี่ไปอินเดีย 1.2 สูรสีซ่ายังตัดตายป่ะอะไรนี่ตัวเองอาตาเจ็บเช่นนี้ไปสีซ่าน้อยยังตัดตายพี่รอสปีดไปเลยเต้นเต้นเล่าดอกพี่ไปเอกงเลยก็งอเลยอีสูรดี 1.2 นี่เนี่ยตัวเองสงสารยารอจ้ารอมจ้าบ่าวถ้าเก่าเนี่ยลุกย้อนลุยใหญ่เช่นปกติเราจะมา maintenance บ่เนาะกิโล900บีวันนี้ตะคา maintenance ลาลงไปอ่ะแม่เปียแต่แกลงมากูอ่ะซีนี่ล่ะกิโล900ไม่ปี้ดิ300ก็ไปชีแต่แม้6ลาปี้ไปเลยส่วนเนี่ย6ลาตะคาเราจะมาลาไปซิซีไปอ่ะแม่เปียอ่าเลดินเนี่ยอ่ะชินเนาะเลยอ่ะบ่เนาะเออแล้วก็แชชๆนี่ก็ไปอ่ะเนี่ยครับพี่ปกติเราดีเวลก็นี่ก็เรา after sale service ก็นี่โอเคฟอนเซตนี่ပြောไปเลยอ่ะมากิโล900กิโลเมตรเลยส่วน900บ่เนาะเอามา6ลาปี้ส่วน6ลา customer มาแล้วฟอนเซตนี่ขอไปเลยอ่ะไอ้ซาร์วิสนี่แหละชื่ออะไรโอเคအဲ့တော့ဒီအတော်အတွင်းမှာကိုပရိုမိုးရှင်းနေမှာရှိသေးလားဟုတ်အခုလက်ရှိဆိုရင်တော့ကျွန်တော်ပရိုမိုးရှင်းချလာရည်ရှိပြီဗျဆိုပရိုမိုးရှင်းကာလာကပရိုမိုးရှင်းကာလာတော့ကျွန်တော်ဒီ၄လပိုင်းအကုန်လုံးထိပါဗျာ၄လပိုင်းအကုန်လုံးထိပါဟုတ်ကဲ့320ရနေပြီးတော့189တိုင်းပဲရှော့ပေးရတယ်ဟုတ်ကဲ့ဗျာကို Mitsubishi S-Trash ကအတွင်းကန်းကဆိုရင်လေပုံမှန်ကတော့ဒီ Black Stick တင်နေပဲ Steering ကတော့ခုနက Salesman ရှင်းပြတယ်လို့ပဲပေါ့နော်နောက်ပိုင်းမော်ဒယ်လာတဲ့ Steering နဲ့လာတယ်ဒါ Leather နဲ့သူရဲ့ Black Stick နဲ့ဟိုပေါင်းဆက်ထားတဲ့ပုံစံပေါ့နော် Design လေးကလှပါတယ်ကိုင်းလို့လည်းကောင်းတယ်အတွင်းကန်းရဲ့အယောင်နဲ့အကုန်လုံးကတော့သူအနက်ယောင်နဲ့အနက်ဖြော့တဲ့အယောင်နဲ့ပေါ့ဒါနဲ့ပဲပေါင်းဆက်ပြီးတော့လုပ်ထားတယ်အဲ့တော့ကြည့်ရတာမျက်စိအေးပြီးတော့ရှင်းရှင်းလင်းလင်းတော့ရှိပါတယ်ကားရဲ့အရှိမှန်ကတော့ကျဲတယ်မြင့်လဲမြင့်နေအဲ့တော့ကြည့်ရတာကအကုန်လုံးအရှိမြင်ခွင့်အကုန်လုံးအကာရံရှိပဲနေပေါ့နော်ရှင်းရှင်းလင်းလင်းမြင်ရတယ်ဒီဘေးပေါက်နေပါတယ်ဆိုရင်လည်းသေးတယ်ဆိုတော့ဘတ်မန်တို့ထဲကကြည့်ရဲ့မှန်တို့အကုန်လုံးကလည်းမြင်ခွင့်အနောက်မြင်ခွင့်ကိုလည်းအကုန်အလုံးစုံပေါ့နော်ခြုံပြီးတော့ကြည့်လို့ရတယ်သူရဲ့ turning radius ကလည်း 4.8 ဆိုတော့ကိုရပြူရတာလည်းအဆင်ပြေရဲ့Mitsubishi Attrage ကဒါထိုင်းနိုင်ငံကနေ export quality ဖြစ်ပါတယ်ထိုင်းနိုင်ငံမှာဆင်တာပါပြီးတော့ Mitsubishi brand ရဲ့အာသာချက်တွေအတိုင်းပေါ့နော်သူရဲ့ဈေးနှုန်းနဲ့ဒါစီစားတတ်တာနှုန်းနဲ့ပြီးတော့အကောင်းဆုံး quality ကိုလည်းရတဲ့ကားတစ်စီးလို့မြင်ပါတယ်ရှငတဲ့ကြီးအခုတော့ Mitsubishi Attrage ကိုမောင်းလို့ပြီးသွားပါပြီအဲ့တော့ဒီနေ့တွေမဟုတ်ပါဘူးမနေ့ကတော့ဆိုရင်လည်းဒါရန်ကုန်နဲ့နေပြည်တော်မောင်းကြီးရဲ့အချိန်မှာစီစားနှုန်းကလီတာ20ပဲကုန်တာကိုတွေ့ရပါတယ်အဲ့တော့အခုလိုတကယ်ကိုစီစေးတက်နေတဲ့အချိန်မှာစီစားလဲတက်တာရယ်လမ်းကျတဲ့ကြားထဲမှာမောင်းရတာလည်းအဆင်ပြေရယ်ပါကင်ထိုးရတာအဆင်ပြေရယ်ကားတစ်စီးဖြစ်တဲ့အတွက်ကြောင့်ပရိသတ်ကြီးကသွားလာတာများတဲ့သူတယောက်ဆိုရင်တော့ Mitsubishi Attrage ကိုဝယ်ယူဖို့စဉ်းစားသင့်ပါတယ်တကယ်ကိုသူပေးရတဲ့ဈေးနှုန်းရယ်ပြန်ရတဲ့ quality ကဒါတစ်ချက်ကြိုက်တယ်လို့ဆိုလို့ရပါတယ်ရှင့်
အခုတစ်ပတ်မှာတော့ Mitsubishi Attrage ကိုတင်ဆက်ပေးခဲ့တာပါနောက်တစ်ပတ်တင်မှာလည်း Motor ရင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကို DVV ရဲ့စီးတော်ရင်အစီအစဉ်ကနေတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်အဲ့ဒီတောင်ပရိသတ်ကြီးလည်းစောင့်မျှော်ကြည့်ရှုဖို့မမေ့ပါနဲ့ရှင်ကျွန်မကတော့ရင်ငိမ့်ပါ